ตอนนี้เลยนะดิเน็ตเวิร์กก็จะดรอปไปเลยอ่ะนี่สับไปแล้วเลลาไปแล้วจะฉี่อ๋อเพราะฉะนั้นเลยเยลีไปเลยตอกไปข้างหน้าหมอผิวไม่เป็นโอเคอย่าจอดอ่ะจะรีบเลยเนี่ยด่าอะไรจะเปลี่ยนมองบ่เนาะมุยมุยเจจะเนี่ยด่าอะไรเปลี่ยนตัวรีบเลยแคสติ้งเลยป่ะเปียงนี่ก็สกาดไปเปียงเลยเนี่ยแคสตัวแล้วป่ะเนาะเพราะฉะนั้นอนาลิซเลลาเอาเฉยเลยจะเบนี่มาบลูจอมมันวินลุเมียละคุณน่ะป่วยมาแล้วอารมณ์ไม่จะคุณน่ะสกาดไป
the ဘာလို့ဒီဥပမာနာအိုမီတို့ချက်စတင်တို့အရင်ဝင်ပြီးတာပြီးကြမှာကန်ဒိုင်မိတ်ဝင်ပြီးတော့နောက်မှာလိုက်လာတာဒါပေမဲ့ကျွန်တော်အဲ့လိုမလုပ်လို့မရဘူးဗျာဘာလို့အကုန်လုံးကကျွန်တော်တို့ဒီအရန်ကြီးမာတဲ့ကောင်မပါဘူးနာအိုမီဒီလဲကျွန်တော်တို့ရက်ဖယ်လာကျွန်တော်ချက်စတင်ဒီလဲလီလီယာနောက်ကောင်တို့ဆက်စီလေးတွေကျွန်တော်ပြီးရင်လဲကျွန်တော်နက်တန်ကျွန်တော်တို့အဲ့မှာကျွန်တော်ကန်ပုံမှန်အားဖြင့်
damage လေးဝင်ဝင်ပေးတဲ့ပုံစံမျိုးလုပ်တာဗျာပုံမှန်အပြင် assassin နေဆိုရင်လည်းသူကသူဝင်တိုက်ပါတယ်ဒါပေမဲ့ခုနကမတ်စမန်ကြီးဆိုတော့အလောက်ကြီးဝင်လို့ကမကောင်းဘူးဗျာနောက်တစ်ဖက်မှာလည်းဒီရဲ့ share ထိုးတာဆိုတော့ game 2မှာတော့ကျွန်တော်တို့ဒီတစ်ချက်ပြန်ကြည့်ရမယ်ဗျာအဲ့မှာတော့ဘိုင်းဟီးရိုးကြီးသွားကြည့်မယ်ဆိုရင်လည်း AI ဘက်ကဒီ lance long နဲ့ lane နဲ့ပဲတဲ့ဘန်းတာဆိုတော့တခင်ကြီးလည်းနှထင်းထိနေတော့ပြီဗျာသူ hero ကြီးပဲဒါ respect ပါပဲဒါတော့ဘန်းရမှာပဲဗျာတဲ့မှာကျွန်တော်တို့ကိုဒီကိုဒီကြောက်တဲ့ကောင်လေးတွေ respect ပေးပြီးတော့ဘန်းရမယ် respect ပေးပြီးမဘန်းရင်တော့ရှုံးတယ်ဗျာအာဟမ်ကျွန်တော်အမှလည်းခုလိုအောင်တယ်ကျွန်တော်ပန်တိုင်း trapping လေးတစ်ချက်ကြည့်မယ်ဒီပွဲမှာတော့ဆရာကြီးတကွပြသွားရလို့ကြားရတယ်ဆရာကြီးရဲ့ကျွန်တော်တို့ trapping လေးတော်တော်ကောင်းသွားရလို့ကြားလိုက်တယ်ဆရာမတော် Falcon Esports ဘက်မှာတော့ကျွန်တော်ခုလောနေတော့ Harabusa Selina ကတော့ဒါကျွန်တော်တို့ kick ကိုကျွန်တော် respect ပေးပြီးတော့ဒါသူတို့ဒီ hero နဲ့ချလို့မရဘူးသူတိတော့ ban လိုက်တာပေါ့နော် Esport ကတော့ကျွန်တော်တို့လည်းမယူသူများလည်းမပေးဘူးပြဆိုတော့အဲ့မှာ YF ရဲ့ Phobias Hero တန်းထုတ်ပြီးတော့နောက်မှာတော့ကျွန်တော် Chief ပါထပ်ရတယ်ဆိုတော့ Ban Hero နောက်ကောင်ကြီးရထားတာပေါ့နော်တစ်ဖက်မှာတော့ကျွန်တော် AI ဘက်ကဒီ Clean နဲ့ပထမဝက်နိုင်သွားတဲ့အတွက်ဒါသူတို့ထပ်ယူလိုက်တယ်ဒါယုံကြည်မှုနည်းနည်းလေးလေးရှိနေဆိုတော့မှာ Lapu နဲ့ကျွန်တော် Ruby Didi Lapu ဖြစ်မယ်ကျွန်တော် Mate ကတော့ Farsha ကကျွန်တော် Alan Way ရဲ့ Damage နဲ့ Kit တော့ဖြစ်မယ်ပေါ့နော်ကျွန်တော်ဒီ Minute တွေမှာတော့ဒီ Farsha မြူလို့ရှိရင်တော့ဒီ Second နေမှာနောက်ထပ်ကျွန်တော်တို့4 Ban နေ5 Ban နေမှာဒီ Farsha တွေပဲ Ban ဝါနိုင်ပါတယ်ဆိုတော့ဒါလေးကလည်းတစ်ချက်ပါဆိုတော့အဲ့မှာတော့ကျွန်တော် AI Esport ဘက်မှာတော့ကျွန်တော်ခုလောတယ်ကျွန်တော်တို့ folk ping နဲ့ fight pit ကြံနေတယ်ကျွန်တော်တို့လိုအပ်နေတာကတော့ဒီ clean က goal lane ဆိုရင်တော့ဒါ hyper လိုအပ်နေတာပဲအဲ့မှာတစ်ဖက်မှာတော့ Pakuiro အနေနဲ့သခင်ကြီးပြန်ကင်ပြလိမ့်မယ်ကန် okay ကျွန်တော်ကန်နေတဲ့ဒီ Pakuiro ကင်ပြလိမ့်မယ်ပေါ့နော် Pakuiro hyper okay so 4 ban နဲ့ 5 ban မှာဘာဒီ ban နဲ့ကျွန်တော်တစ်ချက်လောက်နည်းနည်းလေးကြော်ကြည့်အောင်နော် okay okay media ban နဲ့ပိုပွန်ကူပါဘန်းထားတယ်โอเคရဖဲလာဘန်းထားတယ်ကျွန်တော်ဒီပွဲလေးတစ်ချက်ကြည့်ထားပါသေးလားဖဲကွာလိုဝါဘရက်ကတ်မှာမနေ့ပြန် RM နဲ့တွေ့ပြီးတော့ပြန်တက်ရင်လည်းတက်လာနိုင်တယ်ဒါပေမဲ့ RM မြက်လည်းဆောင်းကောင်းနေတာအဲ့လိုမျိုးဆိုတော့မနေ့ပြန်ကျတော့တို့လိုဝါဘရက်ကတ်ဆင်းရတဲ့အတင်းကမနေ့ကကျွန်တော်ပြောခဲ့တယ်ပွဲပန်းမှာလို့ဘာလို့ဆိုတော့ဆင်မီဖိုင်နယ်ကိုဂရန်ဖိုင်နယ်ကိုနှစ်ပွဲလုံးဆော့ရမှာတကယ်လို့ထက်တက်လာမယ်ဆိုရင်ပြောတော့ပါအဲ့မှာ AI Esport ဘက်ကကူဖရာတော့တည့်တဲ့အတိုင်းဒါနာအိုမီတို့ကကျွန်တော် signature hero တကောင်ဖြစ်တဲ့တော့မပေးဘူးအဲ့မှာတော့ဘာထက်ထုံမလဲ Ruby ဘာလဲဘန်းထားတယ်ကျွန်တော်အဲ့မှာ Angela နဲ့တွဲသုံးလိုက်တာ ये ကျွန်တော် Angela နဲ့နာအိုမီကျွန်တော်တို့ဒီနာအိုမီကင်ပြလိမ့်မယ်ပြီးရင်ကျွန်တော်တို့ဒီကန်တက်ခွာမယ်ပုံပေါ့နော်ရှီကတ်ဒီဘိုင်းနဲ့ရှီကတ်နဲ့ကောက်ခွာမှာဆိုတော့အဲ့မှာတစ်ဖက်မှာတော့ AI Esport ဘက်မှာတော့ high လို့ထုတ်လိုက်တယ် maybe ရချောင်းနေဘိုင်းတော့မထုတ်ဘူးအဲ့အနေအမှာကျွန်တော်တိရတိလိုက်တယ်ဘာလို့ချောင်းမထုတ်တာလဲဘောနော maybe high လို့ ਈ ထုတ်ပြီးတော့တစ်ဖက်မှာတော့ high လို့လို့ကောင်းပြီးတော့လေးလေးကန်ကန်ရှိပါတယ်ဆိုတော့တစ်ဖက်က slow fight ဒီပိုင်းပုံတော်ဆိုးသေးတယ်ဒါပေမဲ့တော့အဲ့လိုမျိုး button မှာ initiate လို့ကောင်းတယ်ခေါင်းတည့်တိုးမယ်ကျွန်တော်ပြီးရင်အဝင်ထွက်ဒီပိုင်းလည်းကျွန်တော် glory ပတ်ဝင်းနဲ့အဝင်ထွက်လို့ရတယ်ဘောနော်အဲ့မှာတော့နောက်ဆုံးကျွန်တော်တစ်ဖက်မှာတော့ brody ဗျဒါကတော့ silent တွက်နောက်မှာတော့ဒီ nathan hyper ဆော့ပြီးတော့ goal lane မှာဒီအတွက်ပေးမယ်နေတူတယ်ဒီ clean ကဆိုတော့ကဲကြည့်တကြည့်တာဘောနော်ခုံစွားခုံစွားလုံးမဲ့ကောင်တော့တိတ်မပါပါဘူးအဲ့မှာ phobias ရဲ့ dominant 4 ဒီပါလေးကပွင့်မယ်နေတယ်ပဲသူရဲ့ဒီကျွန်တော် lane control တွေပါလေသူက malefic terror ဘိုင်းနဲ့ရိုက်လို့ရတဲ့အနေထားဆိုတော့လေကျွန်တော်ခုလောတဲ့ game 1မှာတော့သူတို့ဒီ AI ကိုတော့သူတို့ရှုံးနှိမ့်တဲ့သင်္ကန်းသားတွေကနေပြီး game 2တော့ကျွန်တော်ထပ်မှန်ပြီးတော့ခေါ်ဆောင်လာခဲ့တယ်ပေါ့နော် yeah ဒီဘွဲ Falcon နိုင်ပါဗျဆယ်သိန်းကြီးလောင်းလာအဲ့မှာတော့ကျွန်တော်ခုလောတဲ့ကျွန်တော်ဟာသားတွေမပြောတော့လို့လုံးနေတာဗျဒီလားဒါပဲလေတော်ခါလေးကြတယ်တဲ့မလားဒီကျွန်တော်ဝါသနာတဲ့မလားဒါပါနော်လောင်းမလားဆယ်သိန်းကြီးလောင်းမယ်လို့ရှိလို့ရှင် real လေးတွေပေးမဟုတ်ပါဘူးကျွန်တော် comment မှန်ဝါပြီပါနော်ဆယ်သိန်းကြီးလောင်းမယ်လို့ရှိလို့ရှင်ပေါ့အဲဒီဘွဲကျွန်တော်တို့ Falcon နိုင်မှာပါကျွန်တော်ဆယ်သိန်းကြီးလောင်းရင်လောင်းလို့ရရင်နော် AC ပဲလားဒါမှမဟုတ်ခုလောနေ okay kin in there lela mro far sha ba no justin ya yeef kai me blue re ke jo di nine show ni ya lo ti bi da ba da mai blue re blue be bon ni jo so wa le so ro ma ti de lu re le shi kaung shi le me bon no ai ma ro paw la ma ro clean shi me so all la ma ro di lapu ba lapu ni ne phobia ne thain ni le ba
Maybe a high low lay lama touting. So now me are a joe angel and a little nomen need hardly me in the other. All them are a joe wine a fiat or malefit era in a yada ruby DD or the chested play leave on in a call with the potany body. A chested play lamp be like one malefit era on a yala. Simbi in the dome. A polam or clean a broody of two dollar of the obrudial shame name of polam. A clean and a two, but a quid rory by so be I'm a joe retreat polar to y'all like okay, can y'all worry about. So I'm a better sub point on it. Okay, Melodom, the Utali Babian, but I'm a kigale. So I'm digesting a white blessed, white Christy, oh man, any man, maybe. Okay, white blessed, you're the gated like being a digesting. So two are an inappropriate name, you're gone. Fast off an S right to a mini beautician. But do I tell me, I mean, I'm an army or a bottom with Chachim and Toy or babysit pain, even maybe Lou, maybe at 10 years in it or so. Poma, I've been in a mass manual, babysit beer, support your book on it. I mean, so maybe at 10, a poor land to all lamb and then a little folk candy. Okay, I'm at the Guam, you know. So a poor lamb, I can go to Gurani aroma. Okay, Dalila, me, and Yabi, Ishin and Nada, so be a mere soap yam, you know. All lamb are phobia and a jot from Ruby DD in a tiny room, eh? Why, Affle, or low loan in the Paliadio way. Ruby didi maro jo breda fighter le yaro me ba ta de ba de ma tu la sign yin sign lo ya bi ya jo sign lo ya just in now pick up lo lo de am ruby didi jo ne le lo chon ni bi tu ma le red line lo shi okay no maybe khana ni gao khaw bi thain na de ba am le jo ta pha ma 4 bi ni domino 4 lo pwin wa ruby didi lo win yai lo ya de da ma le jo pa ku lo jalin na sin ne ba fab block lo song tat bi le lo ba kan jo tu ridi le pao tat lai da ba so am le glow the ace ni ne and trophy di ba le pi lo pi wa bi lo mien ne am le ta pha maybe ni ne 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 le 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 gan gan ni phit ni le so a ra ba ba di la So kick around a clean air of Pia Bini, so to do Dita de Kiva low like Bibia. So fair go on Dita de Lia, why will you mean? Abon Abolamale. So easy, Bobby, protein a clean, same Bini Rome. Mhm. So can I pack with Wale, so in Cruz de Nidia, Minga Bumaba. So can pack with Wale Lolo bar, and you got a hero, water leech or Tammy 20 Lobe. Hi, Baso, Messoy. Jenison, your nominal no cost right billion, your sassy call me a damn be yell out. So, Bolam is silent, Dido, Dumar, David, BBC, and Baby, Diamond, Angel Aram, Luro, Angel Labour Fuya, and Ojaro, and a Coquari, Emma Claw, Asian, and Apollo, silent. So, now my Pamma will let Chase out of your dean and a Piawa, we be Piala. Oh, so nice. So, now me live what we lead the channel, so that be land, but now me, Ropia, me, Yaw, you tarry, maybe a Sabri, now my key, a Faja, Feather, S, right. So now again, you know, no ghost right, beat out, you know, jab, I'm a mini beautician, cocaine, like, I'm not a dark, piece, I'm like, you know, maybe we're impaling in a silent, damn it, little beat out, you know, a pamma movie machine, you're coming out to change, I'll be doing some 3-1, eh, fake one, deep one, or a column with control to highlight, but DK, diminutive, huh? So, all them are a room, mini room, by Ruby, you know, one F car up. Ne, I'll not, then do I go low, low, beat it, so awfully in here. The Joe Justin, eh, Joe, get ye, pine, same movie, Joe, the bama, Joe, maybe, ne. So now me a jaro the dance book pona ni bono kan ne jaro di ba ga is ne jaro twi song mu ri ya tor tor li lo jaro kaung ni lo me di na tin ya lo a kaung nung pyan bat di ba be a paw la ma lo di okay jaro no ma lo trapping ni bai ne pyet ni le okay kaung ni lo khaw dai da me ba ma lo ya ma mo bon tiaw ti chet si ba baby sit pe ni lo pona mi a paw la ma jaro mass man ni tiaw the ma tha chin lo maybe li ga lo ne ne le thaw da lo khat ba de jaro di angel la li ya lo pu tha ja de mass man ni twat all them are your phobia, she may. I'm the color of the can in there, your number Pierre, why not? A breeder fight, okay, fair the answer, Lanshi got him, but Funny got it, don't we? Oh, get out, draw it, so I might. So I'm gonna now meet your wing quarrel, my damn, got your long needle, me, bono. So the problem is Jimmy Nibirishin, or the problem is the glory of Bowie, but Lakura, maybe. Tamijin is la, Melodo, Melodo, yeah. Oh, so the king yellow, which you know, didn't be in a song or any yard. So fast off, fair the answer, I never went to low beat me, fair the answer, Jane, and Funny got in a cone, generally, at that, yeah, Lila. Nice, I only made it. Okay, so fair as right, you're filling in a conge later. But the guys here, no ghost right, you're 12 hours in Piat on any. I know what your fair as right got to be what jail I had. So Nikon, why you know, can in Amelia the pole? So superposition assign all and trophy, but don't be a fair as right, a kick or hero get on Tayarari. You get don't limit Emerald Polem or Tabula first out alone, Tan Rashbur alone in Amchastin, now a bright blood, the bright crystal, Peter, a mini vision of Guron Lane in Amor Polem, and now Majestin dwell only your normal fascia, kin in a chin, you know. I'm a little pomer again in a Buduma DHM or Tadeli or take the cool little cool low lady. Oh, I'm a clean pitcher, now me pure age, or deal a title, we me or Jeru. Don't know me, I hero to come with the suppose or Ninelli to Dan Tampon and Mumho, now by my mala, I hero. I mean, maybe Nina Lenam, okay, John Number Ruby Dina, pray to find a land shake, and now, okay, why F car to Tayabi, yeah, fair the S right in the barrage, don't want to go pin it all. Bolam again, Nina, no, Angela, so Akulina, so Isco, not going to want that holiday booming, so Justin and Paro Barney, eh?
ကျွန်တော် 55 ဒီ minute ထိ မှာတော့အဆင်ပြေတယ်အဲ့မှာ no cost right နဲ့ကန်နေတဲ့တည့်အတိုင်းမှာသူ့နောက်မှာအင်ဂျလာပိုင်နဲ့အကုန်လုံးတော့ကျွန်တော်အမြဲမြဲလိုက်ထိုးပြီးမေးပြီး jab ဒီကျွန်တော် retreat လေးတော့ပေါက်ထိုင်းနေပြီးနောက်မှာတော့ heavy land punch ဟုတ်ကဲ့ချက်လေးနဲ့ပဲဆုံးသက်ပြီးလိုက်တယ်။ ကင်းကလည်းကျွန်တော်အောက်လိုင်းတော့ရောက်တယ်ရောက်နေတယ်ပေါ့နော်အဲ့မလဲနာအောင်မီ level 6 ကျွန်တော်နောက်မှကန်level 8နဲ့ကျွန်တော်တို့ဖတ်မလား 8 ကလည်းရလေဘဲတော့ကျွန်တော်တို့တိုင်းမကွာဘောဟိုက်ပါနေရောက်ကဆိုတော့လဲလာမှာ ruby dd တော်တော်ကတော့တမနေ့လောက်လုံနေပါသေးတယ်အဲ့မှာလည်းလဲလာမှာအန်ထရိုင်းလေးနဲ့ဆွဲစုပြီးတော့မဖိုးဘီယာဒိုမီနိုဖုန်းနဲ့ကင်းနေတဲ့ပြေးပေါ်တော့ကျိုးသွားတယ်အော်ဖလင်းရှောင်းနဲ့မလန်းထူလိုက်တယ်ဘယ်ကတော့လွတ်သွားတယ်ဆိုတော့ရှီမီနီပြူတေးရှင်းကောက်ခင်းတိုင်းနဲ့မဂျက်စတင်တော့ဘယ်သူမှပြေးကတ်လို့မရဘူးမေဘီဆိုတော့ဘာမှလည်းကျွန်တော်တို့နောက်မှာရူဘီဒီဒီနဲ့ဝင်လာရင်အသက်ပါထွားထွက
ပြီးွားပြီအဲ့မှာ age တကောင်မပါစေ live wine နေတော့သုံးဆောင်တိုင်းနေမှာကန်နေနဲ့တကယ်လို့တော့ဗျာ okay ကျွန်တော်နှထင်ထိနေပြီ game wine ရိုက်ခံတာရတော့ဆိုရမလဲကန်နေနဲ့ကျွန်တော်မှ hunter strike တွေပထက်ထိတိုင်းနေမှာ ruby dd ကိုတော့မြင်နေရရင်တော့မှ braid fighter ဘာမှလုံးလို့ရမှာမဟုတ်ဘူးဗျထားခဲ့ပြီးဝေးဝေးလေးပဲအကုန်လုံးပြေးထွက်သွားပါပြီဆိုတော့ကျွန်တော်7မိနစ်ကျွန်တော်တို့9မိနစ်မှာတော့6မိနစ်9မိနစ်ပေါ့နော်ကျွန်တော်တို့7 11 yeah ကျွန်တော်တို့နောက်ဘက်ကလည်းအလောက်ကြီးတော့ကျွန်တော်တို့ပြတ်တော့ပြတ်နေပါနဲ့နောက်ဝက်လေးနည်းနည်းပြတ်တယ်เนาะဆိုတော့တာဝါလေးသုံးလုံးရတာတော့ဖယ်ကွန်ကဒီမိနစ်တွေမှာတော်တော်ကောင်းနေတာဒီက YF ရကျွန်တော်ဒီ4ပြည့် Domino 4ရနေဝင်ဝင်လာရင်လည်းဘာမှတိတ်လုံးမရဘူးကန်ဒီဘွဲမှာတော့ကျွန်တော်တော်တော်ထိုးပါတယ် 513 နဲ့တော့သူ့ hyper တော့လုံးလုံးနေတော့မယ်ရသူအလုံးမ initiate မဲ့ကောင်တို့ဘာလို့ damage ဒီဘိုင်ဝင်ပြီးမဲ့ကောင်ဆိုမိုက်တယ် assassin တွေလည်းရတယ်ပေါ့เนาะဆိုတော့ကန်ကတော့အလုံးမ matchman hyper ထပ်တော့သူ့အလုံးမဝင်လုံးမဲ့hyper ဒီဘိုင်တော့ပူသဘောကျသူတိတ်မကြောက်ပဲတယ်သူပုံစံအလုံးတနေ့သစောက်ကန်းဆန်တယ်သူကဝင်ဝင်ချတာအဲ့လိုကလောတယ်တော့နောက်မှာကန်နေနဲ့ champ ဒီဘိုင်နဲ့ကြည့်နေတယ် normal ace super position နေ interference နေကျွန်တော် labu breeder fighter ရရင်ရတယ်လို့ပဲဖြုံးသုံးနေတာပေါ့နော်ကျွန်တော် spare ရတော့ပြီးွားပြီလို့တော့မြင်လားအဲ့မှာတော့ကျွန်တော် slot နဲ့ ruby dd နေနဲ့ flicker သုံးပြီးတော့မပြေးလားရီ manipulation 4 bit dominant phone နဲ့ပြတ်တယ်ကျွန်တော်အဲ့မှာကလောတယ် ace ကောင်မထပ်ပြီးတော့ live လို့ကြိုးစားမှာ normal လေကျွန်တော် kick ကိုပါထပ်ပြီးတော့ကန်နေနဲ့ရိုက်ခွဲနေတော့မယ်ကျွန်တော် anti vid byte 4 bit dominant phone flying shot နောက်တစ်ခါထပ်ထောင်းနေကျွန်တော်မှလည်း malefic tyra လေးနဲ့ရိုက်ထည့်လိုက်တယ်ဆိုရင်တော့မှာ killing speed ace နေနဲ့ပေးလိုက်တယ်တဖက်မှာ dish ရ damage ကအများကြီးမျောကိုးခြင်းပဲမဲ့လေသူတို့လောက်ကြီးလဲ farming နေရမနေဘူးပြ3000တော့သူတေထားတာဒီတော့ killing ရှိကတော့ damage အများကြီးထွက်မလာဘူးအဲ့မှာ4000တော့ပေးလိုက်တယ် fair gun တကယ်မိုက်တယ်ဗျဒီဘွဲမှာဒါကလည်းကျွန်တော် drop in မှာစကားပြောရတာဗျဒီဘွဲကကျွန်တော်ပုံမှန်အပြင်းဆုံးတော့ဒီကျွန်တော်နောင်မင်းအင်ဂျလာပေးမယ်လို့ကျွန်တော်ကိုယ်တိုင်လည်းမထင်တော့ဘူးအဲကျွန်တော်ပန်နာလည်းထင်ထားမယ်လို့တော့မထင်ဘူးဗျနော်ဆရာကြီးတကွက်ပြောရတာဗျဒီပကွေလိုနဲ့အင်ဂျလာထင်းသားတပိုးပြီးလှုပ်လို့ပါတယ်ဆိုတော့အဲ့မှာလေကန်အင်းနဲ့ကတော့ကျွန်တော်သိတဲ့အတိုင်းပဲတခါလေတယောက်ထဲတော့မှဘာမှမပိုင်ဝင်တာပေါ့နော်ဒီနောင်မီရဲ့ကျွန်တော်အင်ဂျလာသာပါလာရင်တော့အကုန်လုံးကျွန်တော်ပြေးရရင်ပုံစံမျိုးဆိုတော့အဲ့မှာလေကျွန်တော်ကန်အင်းနဲ့ဒါလေးပဲပြန်ပြီးတော့ပဲပန်ထားရင်လည်းပဲကဲကျွန်တော်ဒီမိနစ်တွေမှာဘယ်လိုတွေကွန်ထရိုးပြအောင်မလဲအဲ့မှာလေကစ်နေနဲ့ AAC လေးပဲဖာရှားလေးပဲ1 2ကျွန်တော် maybe အကောင်းဆုံးအနေထားနဲ့တော့ကျွန်တော်ရှင်းပြရင်နေပါတယ်အပေါ်လားမလဲကျွန်တော်တော့နေသူတို့အရှင်းပြနေတော့မယ်ပေါ့နော် is car and trophy by 3 million လဲလာမှာ creel ရှင်းနေပဲ yellow flash yf သူအန်ထရိုအိုင်းလေးနဲ့လိုက်လိုက်ပြီးတော့ကျွန်တော်မထီတီလေးဆွဲဆူနေတိကကစ်ဖာရှာဖယ်တဲ့အဲစရိုက်ကောင်းကောင်းကျဲလို့မရလေသူ့ကြောင့်လည်းပါတယ်ဗျဖယ်တဲ့အဲစရိုက်ကျဲနေလို့မှဆိုအဲ 4BS ကသူ့ရဲ့ level 2အသက်မှာအဝေးကနေပဲအန်ထရိုအိုင်းလေးလမ်းဆွဲဆူလိုက်ရင်ပြတ်သွားတော့ဘာမှလုံးမရဘူးဆိုတော့အဲ့မှာ15မိနစ်မှာတော့ကျွန်တော်စုံမ6မိနစ်မှာတော့15ကောင်နဲ့သူတာနေတာဗျကျွန်တော်ဒီ lock button မှာပဲအမှားယွင်းမရှိဘဲနဲ့ဆိုင်မယ်ဆိုတော့ဖယ်ကောင်ကဒီ lock တွေပဲထက်ရသွားတဲ့ပုံစံမျိုးပဲထင်တာပဲဆိုတော့အမှ ruby dd နေနေတော့ red line နဲ့ normal ဆိုသူ breed fighter တွေပဲလေသူဒီဘက်မှာလည်းသူအလောက်ကြီးတော့အဆင်မပြေဘူး 133 ဆိုတော့အစင်ပြင်းနေရတော့ကျွန်တော်နည်းနည်းလေးအမ်တိတ်တော့ဘယ်သူမှတော့မရှိဘူးဗျာမဟုတ်တော့အကုန်လုံးကလည်းတော့3000လောက်စီတေထားတာဆိုရင်ကျွန်တော်အပြိုင်ဆိုင်ပဲဗျ3000စီတေထားတယ်ဒီမိနစ်မှာအေးလဲ3000အကုန်လုံး3000စီတေထားတာပေါ့နော်ကျွန်တော်တစ်ဖက်ကတော့ကန်တော်တော်တာယာနေတယ်ဆိုင်းလန်ရောပဲအမ်လည်းခလို့တယ်ဖယ်ကွန်နေနဲ့နောက်ထပ်ကျွန်တော်လောပဲထပ်ပြီးတော့ချိန်နေပြီဘာကြီးလောအောင်မလဲအောက်လမ်းမှာတော့ဒီကျွန်တော်နတန်ရှိမယ်ဖာရှားရှိမယ်ကျွန်တော် high လို့မေးပြီးရှိမယ်အနေတော့များနေတယ်ဒါပေမဲ့သူတို့အကောင်းဆုံးသူတို့နဲ့ထိန်းချလို့ရမယ်ထင်လို့အောင်လမ်းမှာမပြန်သေးပဲနဲ့နေနေရပဲ 4BS တို့ပါလာနေပြီဆိုတော့အဲ့မှာတစ်ဖက်မှာ Gloria ပုံဝင် maybe အစောရတော့ပေးလိုက်တာလို့မြင်တာပဲဗျအဲ့မှာလေ kick ကိုတော့ light line တော့ရှာဝင်နေလား YF ကိုတော့နည်းနည်း Angela ဝင်ခွာလို့ရတယ် Ace သူ့မှာ Anthrophy ထားခဲ့တာပဲသိလားကျွန်တော်သူ့အသေးကလည်းသူ့ထားခဲ့လိုက်ပြီဆိုရင်တော့ Ace ကတော့အသေးခံလိုက်တဲ့သဘောမျိုးပဲဗျသူ့ဘက်ကလူဒီ kick တို့ပါတော့ကောင်းကောင်းပြေးရဖို့တော့
တော့ land လေးခွဲပေးလိုက်တာပေါ့နော်ဆိုတော့ yeah sacrifice လုပ်လိုက်တာပဲဒါကတော့လုံးတင်ပါတယ်ဟိုမဟုတ်ရင်တော့ဒီထပ်ပို့ပြီးတော့စိုးရရတဲ့တီတော့ဟို hero key ထပ်ပြီးတော့ပေးရနိုင်တယ် amble clock လေလန်လောလာနေနေတာမမေ့ဘူးဗတိဆိုင်နေတဲ့ ace လည်းမရှိဘူးတော့မ ruby တီကျုံနေပြန်နေတာတော့ကမ slot တွေပဲပိုင်းမလဲ damage ကတော့ပါမလာဘူးပြ amble yi manipulation အောက်မှာတော့တော်တော်လေးမဲ့ worry maybe နဲ့လွတ်သွားသေးတယ်ပေါ့နော်လေလန်အနေနဲ့လောလာနေနေတာမှ10မိနစ်မှာပဲဆိုတော့ falcon အနေနဲ့အံ့ညင်လို့ရှိရင်ဒီ minute တွေမှာတန်းအံ့လို့ရတယ်ဗျတော့တာနေလို့ပါဘာလို့အရင်ကြီးဆွဲလိုက်လို့ရှင်လဲနတန်လိုကောင်မျိုးတော့လေကင်းကတကယ်ကိုကြိုက်ဖြစ်သွားမှာဆာမလဲခလုံးစဲလဲလာနေလော့လာနေပြီနောက်မဆိုင်လန်ရှိတယ် Gloria Bowie maybe baby wabi နောက်မှာတော့ yellow flash crow ခဏထိန်းတာ thunder bat နေပြစ်မလဲကျွန် yf ကတော်တော်မှာအဲ့အဖတ်မမှုဒီပဲချဲချလိုက်တယ် maybe နင်းတော်တော်လေးမဲ့သွားပြီဆိုတော့မှာတာလေးပဲအိမ်ပြန်သွားတယ်ဆိုတော့အောင်တန်းမှာမထပ်ပြီးတော့ second တော်တို့ထက်ရိုက်ထားနေမမဲကရဖို့တော့ကတော့ထပ်မှန်ပြီးတော့ကြိုးစားအောင်ပဲဗောနော် falcon okay normally ကျွန်တော်တို့နောက်မြင့်လုံးဝမပေါ်တာဗျအဲ့တော့အရေးကြုံမှာပဲတခါလေးဝင်လာလိုက်မှာအဲ့တော့ fail ASY BY နေတော့မှာတော့လေလမ်းမှာသူတို့ကောင်းကောင်းဒီမဲကောင်နဲ့လို့ရတာသိတယ်အပေါ်တော့လည်း crease နေတယ်ဒါမှမဟုတ်ကျွန်တော် AI မှာကအကောင်းဆုံးမဒီဖန်တာပါလေဒီကျွန်တော်တို့မဲကလေးတော့မပေးကျင်နေနေတာဒါမှမဟုတ်ရရင်ရတယ်လို့အပေါ်လန်းနေလေလမ်းနေအောင်လန်းနေအကုန်လုံးယူတာပဲဗျဆိုတော့အောင်လန်းဆိုခုတော်တော်ဖိလိုက်တယ်ဗျနော်အဲ့မလဲ can knock off strike နှစ်ချက်နဲ့ ruby ddm 4 bit dominant phone ဝင်တိုင်းကောင်းလေအဲ့မဲ yf ကိုမထပ်ပြီးတော့ခွာထားပြီးရှီးကန်နေနော်မလဲကျွန်တော် normal အေး damage တွေတော့ဝင်ပေးဖို့ကြီးနေတယ် ace ပြောင်းသွားပြီး yf ဒီဘက်တကယ် carry the game ပဲဗျအဲ့မလဲ can နေတော့မကြပ်ဒီ knock out strike နဲ့ဒီတကောင်မထပ်ပြီးတော့ light ထိုးနေနေတာမှာတန်းအန်လိုက်နေပဲ game 2မှာ yf အဲဒီဘက်မှာ mp ပြီးတော့ yf ပဲဗျဒီလားအေး nice yes nice nice ချော AI တော့ကအကောင်းဆုံးပြိုင်ဘက်တင်းတင်းဖြစ်နေတော့မယ်